ယူအိနိုင်ငံကပူဂျိုကြီးတအုပ်ကိုအင်တာပိုနိုင်ငံကရဲတပ်ဖွဲ့ကနိုဝင်ဘာလ25ရက်နေ့မှာဥက္ကဋ္ဌနေရာအတွက်ယှဉ်ပြိုင်လိုက်ပါတယ်။ပူဂျိုကြီးအာမက်နဆာ ERC ဟာလင်းနစ်ချဥက္ကဋ္ဌနေရာကိုဝင်မယ်လို့အင်တာပိုကတွစ်တာမှာကြေညာထားပါတယ်။ပြည်ထောင်နိုင်ငံလာယံမျိုးအခြေဆိုင်အင်တာပိုရဲတပ်ဖွဲ့အတွက်ယူအိနိုင်ငံဟာငွေအများပြားထောက်ပံ့ထဲဝင်ထားပြီးမြို့ကြီးအစိုးရဟာအလို့ရှိတရားခွင်တွေကိုဖမ်းရမှာတုံးတဲ့အင်တာပိုရဲ့အနေရောင်ဝရန်စနစ်ကိုအလဲသုံးစားလုပ်က၎င်းတို့နဲ့သဘောတူစန့်ကျင်ကွယ်လွဲသူတွေကိုနှိမ်ုတ်ခဲ့တယ်လို့သုဆွဲခန့်ထားရပါတယ်။ ဒါကြောင့်လေဘူဂျိုဂျီရိုင်စီရွေးခန့်ရနိုင်တဲ့အလားလာနဲ့ပတ်သက်လို့2020ခုနှစ်အောက်တိုဘာလမှာ Human Rights Watch အပါအဝင် NGO ၁၂ခုကစိုးရိမ်တဲ့သဘောထားတွေထုတ်ပြခဲ့ပါတယ်။ဒါ့အပြင် EU ပါလီမန်အဖွဲ့ဝင်၃ဦးကလည်း EU Commission ဥက္ကဋ္ဌတန်အရေးကိစ္စနဲ့ပတ်သက်လို့နိုဝင်ဘာ7ရက်နေ့ကစာပို့တင်ပြပေးခဲ့ပါတယ်။